ကျမတို့ရှန်ကုန်မီဒီယာကနေအခုတင်ဆက်ပေးမယ့်သတင်းကတော့ကုန်တယ်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်ဝါဆိုသင်္ကန်းစက်ကလူရန်ပွဲကျင်းမာတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကုန်တယ်များနဲ့စက်မှုလက်မှုလုပ်ငန်းရှင်များအသင်းချုပ်နဲ့ညီနောင်အသင်းများရဲ့အကြိမ်20မြောက်ဝါဆိုသင်္ကန်းကလူပူဇော်ပွဲအခမ်းအနားကိုဩဂတ်လ2ရက်တွင်အသင်းချုပ်ပထမတက်ခမ်းမရင်ကျင်းမာကြောင်
Wazo Tengane, Luba Wutu Pisimia, Saka Luran Puzovare, Edilo Puzoyare, Go de Samu attendone, Yina attendyama, Sierra Tangaromia, Alumwe Susuba, Kunasa Litane, Pisileva, Luba Pisimia go Saka Luranzabi, a new modern idea now you tatang Tanya Shivare, Tidrego, so Sammy got people to have your barration.